အားလုံးပဲမင်္ဂလာပါဗျကျွန်တော် Multi-Din ဆိုတဲ့ channel လေးအားလုံးတစ်ခါပြန်လဲကြိုဆိုလိုက်ပါတယ်ဗျကျွန်တော် Multi-Din channel လေးမှာဆိုရင် listen နဲ့ပတ်သက်ဖူးထားတယ်ကျွန်တော်ပြပြနေပြီးတော့မိမိတို့အိမ်မှာနေ့စဉ်သုံးနေတဲ့ list ပစ္စည်းကိုပြင်းပြီးစင်နေနဲ့ကျွန်တော်လက်တွေ့အသုံးချလို့ရမယ့် training နည်းလမ်းချို့ကျွန်တော်တင်ပေးနေဖြစ်ပါတယ်ဗျ Okay ကျွန်တော်ဒီနေ့မှာကြတော့ကျွန်တော်ပစ္စည်းလေးတစ်ခုထွင်ပြမယ်ပေါ့နော်ကျွန်တော်ထွင်တဲ့ဟာလေးနဲ့မလုပ်ထွင်တဲ့ video လေးလည်းမလုပ်ရတာကြာပြီဆိုတော့ကျွန်တော်ဒီနေ့မှာဒီနေ့ပစ္စည်းလေးတစ်ခုထွင်ပေးမယ်Okay အဲ့ကောင်လေးကြာကျွန်တော်ဒီမှာနာမည်ပေးထားရပေါ့နော်တွဲဖို့ရေဆိုခံမိချောင်းဆိုပြီးတော့ကျွန်တော်အခုမိုးရည်လည်းဖြစ်လာပြီလေမိုးရည်လည်းဖြစ်လာပြီဆိုညဖက်တွေမှာမီးပြတ်ရင်ကျွန်တော်ဒါမှမဟုတ်လေခရီးသွားတဲ့လူတွေအတွက်ကိုပေါ့နော်ကျွန်တော်တို့သွားရလာတဲ့အခါမှာဒီမီးချောင်းလေးပေါ့နော်ရေဆိုခံမီးချောင်းတွဲဖို့ရေဆိုခံမီးချောင်းတစ်ချောင်းရှိရင်ညဖက်တွေမှာအဆင်ပြေမှာဖြစ်ပါတယ်ဗျကျွန်တော်ဗီဒီယိုကိုအရန်ရှိတယ်ဆိုပြီးလာပြောကြတယ်ပေါ့နော်အားကြောင့်ကျွန်တော်အများကြီးမပြောတော့ဘူးလိုအပ်တဲ့အချက်လေးပဲကျွန်တော်ပြောပြမယ်နော်โอเคเนาะအဲ့တော့ဒီဗီဒီယိုလေးစိတ်ဝင်စားရင်ခိုင်လို့ကျွန်တော်ဗီဒီယိုလေးအဆုံးလေးလိုက်ပါရှိပေးအောင်ဗျအဲ့ဆိုကျွန်တော်ဒီဗီဒီယိုလေးစလိုက်ကြမယ်โอเคလိုအပ်တဲ့ပစ္စည်းလေးတွေကကြာအများကြီးမလိုအပ်ဘူးကျွန်တော်မြင်တဲ့အတိုင်းပဲဒီကောင်ဆိုတာတွဲဖို့မိချောင်းလေးလိုပဲပေါ့နော်ဒါ cycle ဒီကားတွေမှာလာတတ်တယ်ဒီမှာတွဲဖို့လိုရေးထားတယ်ပြီးကြတော့ကျွန်တော်ကဒီမှာသူရဒီတက်ခဲပေါ့နော်ဒီတွဲဖို့မိထုံးလို့ရအောင်တက်ခဲတစ်လုံးလိုမယ်ဒီကောင် 3.7 lithium ion တက်ခဲမျိုးစားလေးဖြစ်တယ်အဲ့ဒီ 3.7 lithium ion ကိုအားအသွင်းလုပ်ပေးဖို့အတွက်ကိုဒီမှာကက်လေးတက်ခဲ့ပေါ့နော်ဒီကောင်ကကျတော့ lithium ion တက်ခဲတွေကိုအားသွင်းတဲ့ကက်လေးပေါ့နော်အားသွင်းတဲ့ကက်လေး okay နောက်ဆုံးတစ်ခုလိုအပ်တာကျတော့ဒီကောင်ကကျွန်တော်3.7 to 3.7ဒီတွဲဖို့မြင့်ပေးတဲ့ကက်လေးပေါ့နော် DC step up ကက်လေးပေါ့နော်အားမြင့်ပေးတဲ့ကက်လေးဖြစ်တဲ့ဒီကောင်မှာဒီဘက်ကအဝင်ပေါ့နော်ဒီမှာမြားလေးပြထားတယ်ဒီဘက်ကအပေါင်းအနှုတ်ကဒီဘက်က 3.7 ဖို့ဝင်မယ်ဒီဘက်မှာအပေါင်းအနှုတ်နှစ်ခုရှိတယ်အဲ့ဒီဘက်ကတွဲဖို့ထွက်မှာပေါ့နော်ဒီကောင်ကသူ12ဖို့ထွက်မယ်ပြောပေမဲ့သူရဲ့ဒီအနောက်ကိုကြည့်လိုက်မယ်သူက voltage ကိုလည်းပြောင်းပြီးထုတ်လို့ရတယ်ကိုလိုချင်တဲ့ voltage ပေါ့နော်နောက်ကိုကြည့်လိုက်မယ်ဆိုရင်ဒီကောင်လေးက voltage ကိုပြောင်းပြီးထုတ်လို့ရသေးတယ်ဒီမှာသူပြထားတယ်ပေါ့နော်5 volt ကနေ12 volt ထိကိုပြောင်းပြီးထုတ်လို့ရတယ်ဗျာ3.7 lithium ion တက်ခဲကနေပြီးတော့ output ပေါ့နော်ဒီဘက်က output နှစ်ခုမှာ5 volt လိုချင်တာ8 volt လိုချင်တာ9 volt လိုချင်တာ12 volt လိုချင်တာပေါ့နော်ကိုသုံးမဲ့ပစ္စည်းပေါ့ကိုလိုအပ်တဲ့ပစ္စည်းပေါ်မူတည်ပြီးတော့ဒီကောင်လေးကိုပြောင်းလဲလုပ်လို့ရတယ်ဒီမှာ AB လေးနှစ်ခုပြထားတယ်ပေါ့နော်ဒါကdigital နီးရပေါ့နော်00011011ဆိုပြီးတော့ပြထားတာပေါ့နော်00ဆိုတာအဆက်အသွယ်မရှိဘူးပေါ့နော်011ဆိုတာအဆက်အသွယ်ရှိတဲ့သဘော0ဆိုတာအဆက်အသွယ်မရှိတယ်ပေါ့နော်အဲ့တော့ဒီ AB point လေးနှစ်ခုကိုခဲဆုပ်လိုက်ခြင်းအပြင်သူက voltage ကိုပြောင်းလဲလုပ်လို့ရတယ်သူ့မှာဒီမှာမြင်တဲ့အတိုင်းပဲဒီမှာ A နဲ့ B ဆိုပြီးတော့နှစ်ခုရှိတယ်လားဒီအဆက်လေးနှစ်ဆက်လေးဒီမှာဆိုရင်ဒါပုံမှန်အခြေအနေပေါ့နော်သူဒီကက်ကိုတောင်းရဲ့ပုံမှန် default မူရင်းပုံမှန်အခြေအနေပေါ့နော်နှစ်ခုအခြေအနေမှာဆို A ရော B ရောသူကခဲဆုပ်ထားလိမ့်မယ်အဲ့တော့ကျွန်တော်ဒီဘက်က 3.7 ပို့ဆက်လိုက်တဲ့အခါကျဒီဘက်က12ပို့ကနေ automatic ထွက်နေမှာပေါ့နော်အဲ့ဒါမှထပ်ပြီးတော့ပြောင်းကျင်တယ်ဆိုရင်ဒီကောင်ကိုသွားခဲဖြုတ်လိုက်လို့ရတယ် A ခဲဖြုတ်လိုက်မယ် B ကိုခဲဖြုတ်လိုက်မယ်ပေါ့နော်သူအနောက်မှာပြထားတဲ့ဒီဇယားလေးအတိုင်းပဲကျွန်တော်ကလိုအပ်တဲ့ဟာကိုခဲဖြုတ်လိုက်လို့ရတယ်ပေါ့နော်ဒီမှာဆိုရင်ဒါဆို A ရော B ရောခဲဖြုတ်လိုက်ရင်5ဖို့ထွက်မယ်ပေါ့နော် A ကိုတစ်လုံးနဲ့ခဲဖြုတ်လိုက်မယ်ဆို8ဖို့ထွက်မယ် B တစ်လုံးနဲ့ခဲဖြုတ်မယ်ဆို9ဖို့ထွက်မယ်နှလုံးလုံးခဲဆုပ်ထားတဲ့12ဖို့ထွက်မယ်ပေါ့နော်ဒါသူ့ရဲ့ဒီကက်ရဲ့အခြေအနေပေါ့နော်ဒီကက်ရဲ့အလုံးလုံးပုံလေးပေါ့နော်โอเคအဲ့တော့ကျွန်တော်ဒီမှာဒီခလုတ်ကတော့ဒါမီးလုံးအဖွင့်ပိတ်လုပ်ပြီးခလုတ်ပေါ့နော်အဲ့တော့ဒီပစ္စည်းလေး5မျိုးလိုအပ်တယ်ပထမတွဲဖို့မီးချောင်းရဲ့ 3.7 lithium ion တက်ခဲတစ်လုံးရဲ့တက်ခဲပေါ့နော်အားသွင်းမှုကက်လေးတစ်ခက်ရဲ့ဒီကောင်ကျ step up ကက်ပေါ့နော် 3.7 နီးတွဲဖို့ပြောင်းပြီးကက်လေးတစ်ခက်လိုမယ်ပြီးတော့ဒါကြအဖွင့်ပိတ်လုပ်ပြီးခလုတ်တစ်ခုပေါ့နော်โอเคခိုင်းလို့ပဲဒီကောင်ကျွန်တော်ကျိုးအဆက်အသွယ်လေးကိုအကြံဖြင့်ခဏလောက်ရှင်းပြပေးမယ်โอเคပထမဆုံးအနေနဲ့ဒါ 3.7 တက်ခဲပေါ့နော် 3.7 တက်ခဲအဲ့ဒီကောင် 3.7 တက်ခဲကိုအားဖြည့်ပြီးဖို့ဒီမှာကဒီကောင်က charger ကပ်ပေါ့နော် charger ကပ်တကက်ကတစ်ခါထပ်လို့မယ် charger ကပ်လေးတကက်ကဒီမှာဒါ charger ကပ်ဒါ 3.7 အားဖြည့်ပေးမယ်အဲ့ 3.7 နေပြီးတော့မှကျွန်တော်ဒီကောင် step up ပေါ့နော်အားဖြည့်ပေးမယ်ကောင်လေးတခါလိုအပ်သေးတဲ့အဲ့ကောင်ကြတော့ကျွန်တော်ကဒီမှာ3.7 ကနေပြီးတော့တွဲဖို့ပြောင်းပြီးကတ်လေးလို့ကျွန်တော်ရေးလိုက်မယ်ဟုတ်ပြီနော်အဲ့ဒီ3.7 တွဲဖို့အထွက်ကနေပြီးတော့မှကျွန်တော်ဒီဘက်မှာမီးချောင်းရှိမှာပေါ့နော်ဒီကောင်မီးချောင်းတွဲဖို့မီးချောင်းโอเคနော်ဒီကြားထဲမှာခလုတ်လေးတက်ပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်ဒီ charger ကတ်မှာလည်းသူအပေါင်းလို့ရှိရပေါ့နော်တော့အပေါင်းအနီးနဲ့ဆွဲပြလိုက်မယ်အပေါင်းကသူ့ဟာသူသွားထည့်မယ်ပေါ့နော်တော့ဒီလေမှာခလုတ်လေးတစ်ခုထပ်ထည့်ပေးလိုက်မယ်
Okay အနှုတ်ကျိုးကကြတော့ဘာမှမထူဆန်းဘူးเนาะအနှုတ်ကျိုးကလည်းအနှုတ်ကျိုးပဲဒီချက်ချမ်းကက်အနှုတ်ကျိုးက 3.7 battery ပေါ့เนาะဒီ 3.7 battery ရဲ့အနှုတ်ကိုတွားထည့်မယ်ဒါအပေါင်းဒါအနှုတ်ဆိုတော့ပေါ့เนาะ3.7 battery ရဲ့အနှုတ်ကိုတွားထည့်မယ်ဒီကောင်ကတက်ခဲပေါ့เนาะတက်ခဲဟုတ်ပြီเนาะအဲ့တော့ဒီအနှုတ်ကျိုးကလည်းဒီပေါ့เนาะ step up ကလေးပေါ့เนาะဒါ step up က step up ဆိုတာဘူအားမြင့်ပေးတဲ့ကတ်ပေါ့နော်အဲ့ကောင်လေးပြီးတော့ကျွန်တော်ဒီကောင်ကတွဲအနှုတ်ကကြတော့တွဲဖို့မီချောင်းကိုဒီကောင်ကတွဲဖို့မီချောင်းပေါ့နော်တွဲဖို့မီချောင်းတော့ထည့်လိုက်မယ်ဒီတွဲဖို့မီချောင်းတော့ထည့်လိုက်မယ်ပေါ့နော်ဒီကောင်ကျွန်တော်ကတော့ဒီကောင်တုံထားတယ်ဘာလို့ဆိုဒီကောင်လေးကမီအားစားတတ်တာသူကတွဲဖို့လို့ပြောရင်တော့9ဖို့လောက်နဲ့ပေးလဲမီလင်းနေတယ်အဲ့ဒါကြောင့်ဒီကောင်လေးကမီအားစားတတ်တာတယ်အဲ့ဒါကြောင့်ကျွန်တော်ဒီကောင်လေးကိုတုံထားတာကျွန်တော်အလင်းပေါ့နော်အဖြူရောင်မီချောင်းကြီးရှိရပေါ့နော်အဲ့ဘက်ထရီနဲ့ထွန်းတဲ့မီချောင်းနဲ့အဲ့ကောင်လေးဆိုရင်ကတော့အချိန်ကြာကြီးထွန်းမခံအောင်ပြီးတော့နည်းနည်းလေးပို့ပြီးပူတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်က emergency ဖြစ်သုံးလို့ရအောင်ဒီကောင်သုံးပေးထားတာ okay ဟုတ်ပြီနော်ကျိုးအဆက်တွေကတော့အကျိုးဆက်တွေကတော့ဒီလောက်ပဲပေါ့နော်အရန်ရိုးရှင်းတယ်ခြားခြားကတ်ကနေပေါင်းလို့ကျိုးကတက်ခဲကိုသွားမယ်တက်ခဲကိုအားသွင်းမယ်ပြီးတော့မှဒီတက်ခဲကတခါ step up ကတ်စီကိုသွားမယ် step up ကတ်ကတခါတွဲဖို့မီချောင်းသွားမယ်နော်အဲ့လောက်ဆိုရင်သူ့ရဲ့အဆက်တွေကပြီးသွားပြီโอเคเนาะဒီကောင်လေးခဲဆော်လိုက်ရင်အားလုံးလည်းဆက်ပြီးရှင်းသွားလိမ့်မယ်ကျွန်တော်ကဒီကလေးနှစ်ကတ်ကိုအရင်ကျိုးနှစ်ချောင်းနဲ့ဆက်လိုက်ပါဘောเนาะကျိုးနှစ်ချောင်းနဲ့ဒီလိုအရင်ဆက်လိုက်မယ်ဆက်ပြီးတော့မှဒီကတ်ရဲ့အထွက်ပေါ့เนาะဒီမှာကျိုးလေးနှစ်ချောင်းထပ်ရှိသေးတယ်ဒီကျိုးလေးနှစ်ချောင်းမှာကျွန်တော်တက်ခဲကိုသွားပြီးခဲဆော်ပြလိုက်ပါဘောเนาะโอเคတော့ကျွန်တော်ဒီကလေးနှစ်ကတ်ကိုအပေါင်းချင်းအနှုတ်နှုတ်ချင်းကိုအရင် join ပေးလိုက်တယ်ပေါ့နော်အာသွင်းကတ်လေးနဲ့ကျွန်တော်တွဲဖို့ stack ကတ်လေးကိုအရင် join ပေးလိုက်တယ် join ပြီးတော့မှဒီကောင်ပေါ့နော်အာသွင်းတဲ့ကတ်ကနေပြီးကြိုးလေးနှစ်ပင်ထပ်ထွက်ထားသေးတယ်ဒီကြိုးလေးနှစ်ပင်ကတက်ခဲကိုသွားပြီးခဲဆော်လိုက်ပြီပေါ့နော်ဒါတက်ခဲကိုအာသွင်းမဲ့ကတ်လေးကျွန်တော်ဒီလိုလေးသွားပြီးခဲဆော်ပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့မှာတက်ခဲနဲ့အာသွင်းကတ်ကိုလည်းတွဲပြီးသွားပြီပေါ့နော်ပြီးတော့တက်ခဲနဲ့ဒီတွဲဖို့step up ကတ်လေးကိုကျွန်တော်တခါလေးတွဲပြီးသားဖြစ်တော့မှာပေါ့နော်အဲကျွန်တော်တက်ခဲနဲ့တွဲပြီးသွားဖြစ်တဲ့ဒီချင်းဒီမှာဆိုရင်ဒီဘက်ကနေတွဲဖို့ output ထွက်နေပြီပေါ့နော်အဲ့တော့ကျွန်တော်ကြိုးချိတ်ထားတာအဆက်အသွယ်မှန်စစ်ချင်ကျွန်တော်ဒီမီတာလေးနဲ့အရင်တိုင်းကြည့်လို့ရတယ်ကျွန်တော်မီတာလေးတစ်ခါတိုင်းပြပေးမယ်တွေ့လားကျွန်တော်12.24ထွက်တယ်ပေါ့နော်ဒါအပေါင်းတော့မှာထားလို့သူအနှုတ်ပေါင်းအနှုတ်ဆိုပြီးတော့ပြနေတာ12.19ပို့ထွက်တယ်ပေါ့နော်โอเค12ပို့ထွက်တယ်ဆိုကျိုးအဆက်အသွယ်တွေကမှန်သွားပြီကျွန်တော်တစ်ချက်သတိထားမှာပေါ့နော်ဒီကောင်တွေအပေါင်းလို့တော့လုံးဝမှားချိလို့မရဘူးเนาะအပေါင်းလို့မှားချိတာဒီကတ်အကြွသွားလိမ့်မယ်ပေါ့နော်အပေါင်းလို့မှားချိလို့မရဘူးနောက်ဆုံးအနေနဲ့ကျွန်တော်ဒီကတ်ကိုဒီပေါ့နော်ကျွန်တော်ဒီတွဲဖို့မီချောင်းကိုဒီမှာသွားချိတ်လိုက်လင်းမှာဖြစ်တယ်ပေါ့နော်ကျွန်တော်ဒါလေးတစ်ချက်ချိတ်ပြပေးမယ်ပေါင်းလို့တော့မှန်အောင်ချိတ်ရမယ်โอเคဒါဆိုရင်တော့ဒါဆက်နေဖို့ပေါ့နော်တွဲဖို့မီချောင်းလေးလင်းသွားပြီဖြစ်တယ်ပေါ့နော်โอเคကျွန်တော်ဒီကောင်ကိုကျွန်တော်ဒီမှာ body အင်လေးလောက်ထားတယ်ပေါ့နော်ရေဆိုခံအောင်ဆိုပြီးတော့ကျွန်တော်ဒီမှာ3မှတ်ဟုတ်တယ်ဒါ3မှတ်ပိုက်ထဲကိုကျွန်တော်ဒီကောင်ကိုတက်ခဲနေနဲ့သူရဲ့ accessory ကိုထည့်လိုက်မယ်ပေါ့နော်โอเคခလုတ်လေးတစ်ခုဂျာမှာကျွန်တော်ခဲဆော်လိုက်မယ်ပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီကောင် PC တလောက်ရှိသွားပြီเนาะပြီးပါရှိတယ်ဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော်ဒီ body အင်နဲ့3မှတ်body နဲ့ဒီ3မှတ် body ထဲသူ့ရဲ့ကျွန်တော်လှုပ်ထားဒီ body နဲ့ဒီကောင်ကိုထည့်လိုက်မယ်ပေါ့နော်ပြီးကြရင်ဒါအချောတက်ဖြစ်သွားပြီပေါ့နော်โอเคအဲ့ဒါကျွန်တော်ဒီမှာဒီထဲကိုကျွန်တော်တခဲထည့်လိုက်ပြီးပါပြီပေါ့နော်အဲ့ကျွန်တော်ဒီကောင်ကိုရေလုံးမှာဖြစ်တဲ့အတွက်ကိုကျွန်တော်ဒီအပေါက်လေးကနေဒီကျိုးတွေထည့်ပြီးတော့ပေါ့နော်ဒီမီချောင်းလေးကိုထည့်ပေးလိုက်မယ်โอเคဒီမှာဆိုရင်ကျွန်တော်ဒါမီချောင်းရဲ့အပေါင်းလုံးနှစ်ဆလည်းထွက်လာပြီပေါ့နော်အပေါင်းနှစ်ဆထွက်လာပြီဆိုရင်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲဒီကောင်ကကြတော့12 step up ကတ်လေးပေါ့နော်ဒီဘက်ကအနှုတ်ဒီဘက်ကအပေါင်းကျိုးခလုတ်သွားထားတယ်ဆိုအနှုတ်ကျိုးဆိုတော့ဒီ12ဖို့မီချောင်းရဲ့အနှုတ်ကျိုးကိုကျွန်တော်ဒီမှာခဲဆော်လိုက်မယ်ဒီအပေါင်းကျိုးကြာခလုတ်ရဲ့ဒီဘက်အထွက်တစ်ဖက်မှာခဲဆော်ပေးလိုက်မယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်ခဲဆော်ပြီးပြီးသွားပြီပေါ့နော်ကျွန်တော်ဒီကောင်ခလုတ်ဖွင့်ဒီကောင်မီလင်းမယ်ခလုတ်ပေးလိုက်ဒီကောင်မီပေးသွားမှာနော်โอเคအဲ့တော့ကျွန်တော်ဒီကောင်ကိုဒီကျိုးလေးဒီကတ်လေးပေါ့နော်ကျွန်တော်ဒီမှာကော်ကန်လေးနဲ့ပဲဒီကောင်ကိုကတ်လိုက်မယ်ပေါ့နော်ကော်ကန်လေးနဲ့ပဲဒီ circuit တွေကိုကတ်လိုက်မယ်ဒီဘက်ကအာသွင်းတဲ့ဟာရှိမယ်ဒီဘက်ကအဖွင့်မဲ့ခလုတ်ရှိမယ်ပေါ့နော်โอเคအဲ့ဒါကျွန်တော်ဒီကောင်ကော်ကတ်ပြီးမှတစ်ချက်ပြန်ပြပေးမယ်โอเคဒီမှာဆိုရင်ကျွန်တော်ကော်ကတ်လုပ်ပြီးသွားပြီပေါ့နော်ဒါသူရဲ့ PC design ပေါ့ဗျာဒါနောက်ဆုံး PC design ဒီကောင်ကကျွန်တော်ဒီကောင်လေးကဘာမှသူအဆက်တယ်ဘာမှရေဝင်ပေါက်မရှိတဲ့အတွက်ကိုကျွန်တော်ဒီကောင်ရေလုံးနေလို့ပြောတာပေါ့နော်ဒီမီချောင်းလေးကလည်းရေဆိုခံတယ်ရေမဝင်ဘူး
ပြီးတော့ကျွန်တော်ဒီမှာအပေါက်ဖောက်ပြီးတော့ဒီမှာကော်လေးပိတ်ပြီးထားတာပေါ့နော်ဒီကောင်ကိုကျွန်တော်မိုးရွာတယ်ရေစိမ်တော့မခံဘူးပေါ့နော်မိုးရွာတယ်မှာကန်လို့ရတယ်ကျွန်တော်ဒီမှာအရက်ပြန်တော့ဟန်းကျဲလေးနဲ့ဖြန်းပြမယ်ဒီကောင်ကရေဝင်ပေါက်မရှိဘူးပေါ့နော်ကျွန်တော်ဒီကောင်တုံးတိုင်းရေဆိုတာတော့ကတော့ဘာမှမဖြစ်ဘူးဒါပေမဲ့ရေစိမ်တော့မခံဘူးပေါ့ရေရင်းနဲ့ပြုတ်ကြအောင်လို့မရဘူးပေါ့အဲ့တော့ကျွန်တော်မိုးလေးရေထဲမှာမိုးလေးရွာထဲမှာပဲဖြစ်ဖြစ်ပေါ့နော်ကန်သွားလို့တော့ရတယ်โอเคအဲ့ကြောင့်ဒီကောင်ခလုတ်ဖွင့်ချင်ကျွန်တော်ဒီဘက်မှာရှိတယ်ပေါ့နော်ဒီကောင်ဖွင့်လိုက်မယ်အဲ့ဒီမှာခလုတ်ထားပေးတာဒီခလုတ်ကိုဖွင့်လိုက်မယ်ပြီးတော့ဒီကောင်ပြန်ပိတ်ပြီးတော့ထုံးလို့ရမယ်တုံးလို့ရတယ်ပေါ့နော်အကျော်ဒီကောင်လေးကန့်နေပါသွားတဲ့လူတွေအပန်းဖြေခီးပါထွက်တဲ့ကောင်ကြာဒီကောင်လေးယူသွားတဲ့ခါကြာဒါပုတ်ပုတ်ပါလေးတဲပါလို့ရတယ်ပေါ့အစင်တော့ပြည်တယ်ပေါ့ဗျာပြီးတော့ကျွန်တော်တို့ကားတွေမှာ emergency ပေါ့နော်အရေးပေါ်မိချောင်းနေလည်းတုံးလို့ရတယ်ညာအိတ်မီနေလည်းတုံးလို့ရတယ်ပေါ့ဗျာဒါတော့ကိစ္စမရှိဘူးကြိုက်လို့တုံးလို့ရတယ်โอเคပြီးတော့ဒီကောင်ကိုဒီဘက်မှာကျတော့ခလုတ်ရှိရပေါ့နော်ဟိုဘက်မှာကျတော့ကျွန်တော်ကဒီဘက်မှာကျတော့အားသွင်းတဲ့ပေါက်ကဒီဘက်မှာထားပြထားပါနော်အားသွင်းတဲ့ပေါက်ကဒီမှာရှိမယ်ကျွန်တော်ဒီကောင်အားကုန်သွားတဲ့ခါကျရင်ဒီကောင်လေးနဲ့အားပြန်သွင်းမယ်ပေါ့နော်โอเคမီနီလေးလေးနဲ့တွေ့လားဒီကောင်ကတော့ရိုးကျွန်တော် USB ပဲပေါ့နော် USB micro USB ခေါင်းလေးပဲဒီအားသွင်းကတ်မှာလည်းတော့တိုက်စီကတ်ကရှိတယ်ဆိုတော့ဒီကောင်က micro USB ခေါင်းလေးကျွန်တော်သုံးပေးထားတယ်အားသွင်းလိုက်လို့ဖြစ်မှာပေါ့နော်အားပြည့်သွားတဲ့ခါကျဒီကောင်ကမီလေးအယောင်ပြောင်းသွားလိမ့်မယ်ပေါ့နော်အပြာအောင်လားမသိဘူးအားပြည့်အပြာအောင်လည်းပြောင်းသွားလိမ့်မယ်အခုအားမပြည့်တဲ့အတွက်ကိုအနီအောင်လေးပြောင်းတာပေါ့နော်โอเคအားသွင်းထားရင်လည်းဒီကောင်ထုံထားလို့ရတယ်ပေါ့နော်ကိစ္စမရှိဘူးမီလေးအားလည်းတော်တော်လေးကောင်းတယ်ကျွန်တော်မီတစ်ချက်ပိတ်ပြပါမယ်မီးနဲ့တိုင်းပေါ့နော်မီးအလင်းအားအဲ့လောက်ကြီးမနေဘူးအဝါရောင်လေးဖြစ်တဲ့အတွက်ကိုမျက်လုံးကြည့်ရတက်တာတယ်ပေါ့နော်ဒါကိစ္စမရှိပါဘူးကိုကြိုက်တဲ့အရောင်တော့သုံးလို့ရတာပါဗျာကျွန်တော်ဒီကောင်အဝါရောင်လေးကြိုက်တဲ့အတွက်ကိုအဝါရောင်လေးကိုကျွန်တော်ဝယ်ပြီးတော့လုပ်ထားတာပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်ဒီကောင်ဆိုရင်ကုန်ကျစရိတ်က1000မပြည့်ဘူးပေါ့နော်1000မပြည့်ပဲနဲ့ကိုကျွန်တော်ဒီတွဲဖို့ရေစုခံမိချောင်းလေးတစ်ခုကိုကျွန်တော်ကိုယ့်အကူလုပ်ပြီးတော့ကျွန်တော်အသုံးပြုလို့ရမှာဖြစ်ပါတယ်ဗျခုကမိုးရသည်လည်းဖြစ်နေတဲ့အတွက်ကိုဒီပစ္စည်းလေးဒါကျွန်တော်ထွင်ထားတဲ့ခါကျရင်မီးပြတ်တဲ့ခါကျအရန်ကိုအဆင်ပြေမှာဖြစ်ပါတယ်ဗျโอเคကျွန်တော်ဒီကောင်ကိုအသုံးမလို့တဲ့အခါကျွန်တော်အားသွင်းပြီးတဲ့ခါကျဒီအဖုံးလေးပြန်ပိတ်ပြီးတော့ကျွန်တော်လိုတဲ့နေရာကိုတည်သွားရင်ပေါ့နော်လိုတဲ့နေရာကိုကျွန်တော်ဒီပုံစံလေးတိုင်းတည်သွားမယ်လိုတဲ့နေရာကိုကျွန်တော်ဒီပုံစံလေးတည်သွားမယ်တည်သွားပြီးတော့မှကျွန်တော်အသုံးပြုခြင်းတဲ့အခါမှာဒါဒီအဖုံးဖွင့်လိုက်မယ်ဒီကလုတ်လေးဖွင့်ပြီးတော့အသုံးပြုနိုင်မှာဖြစ်ပါတယ်ဗျအဲဆိုရင်ကျွန်တော်ခလုတ်ဖွင့်မှာအဖုံးပြန်ပိတ်ပြီးတော့မမေ့နဲ့ပေါ့နော်အဖုံးနှစ်ဖက်လုံးပြန်ပိတ်ထားတဲ့အခါကျရင်ကျွန်တော်ရေလုံးနေပေါ့နော်ကျွန်တော်မိုးတဲ့ရေထဲမှာလည်းဒီကောင်အသုံးပြုလို့ရမှာဖြစ်ပါတယ်ဗျโอเคဒီကောင်ဒီကျွန်တော်စမ်းကြည့်ရတဲ့လောက်တော့ပေါ့နော်ဒီကောင်လေးကိုထွန်းကြည့်တဲ့အခါမှာကျွန်တော်တို့က3နာရီ4နာရီလောက်ကိုအနည်းဆုံးခံတယ်ပေါ့နော်အားအပြည့်အခြေအနေပေါ့နော်တက်ခဲအားပြည့်နေတဲ့အခြေအနေမှာဒီတွဲဖို့မိချောင်းလေးကိုစတိုက်ထုံမယ်ဆိုရင်အနည်းဆုံး3နာရီ4နာရီလောက်ကိုဒီကောင်အထုံခန့်အောင်တွေ့ရတယ်ဗျအဲ့တော့တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်โอเคအဲ့ကျွန်တော်ဒီနေ့ဒီဗီဒီယိုလေးကကြာဒီမှာဒါလောက်ပြီးပါဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုလေးကဒီလောက်ပါပဲပေါ့နော်ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်မယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်ဒီတွဲဖို့မိချောင်းလေးပေါ့နော်မိုးရသည်မှာမိုးရင်းမှာအသုံးပြုလို့ရမယ်ပေါ့နော်မိပြတ်တဲ့အခါကြာရင်ပဲဖြစ်ဖြစ်ကျွန်တော် camping ပေါ့နော်ကျွန်တော်ပျော်ပွဲစားခီးထွက်တဲ့အခါမှာဖြစ်ဖြစ်ဒါမှမဟုတ်အရေးပေါ်ဆောင်းထားခြင်းလို့ဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးတွဲဖို့မိချောင်းတဲ့ချောင်းကိုဆောင်းထားလို့ရမယ်အောင်လှုပ်ထားလို့ရမယ်နီးလိုက်လေကျွန်တော်ဒီဗီဒီယိုလေးမှာပြောပြပေးသွားဖြစ်ပါတယ်ဗျโอเคအားလုံးလည်းကျင်းတဲ့နှစ်သက်သဘောကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုလည်းအဆုံးထိရှုပေးလို့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျကျွန်တော် channel လေးမှာနောက်ပြီးတော့လည်းစိတ်ဝင်စားတဲ့ကောင်းတဲ့ပြင်းနေစနေထွင်တွေကိုကျွန်တော်အမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားရင်လည်း subscribe လုပ်ထားပြီးတော့ကျွန်တော်တင်တဲ့ဗီဒီယိုအသစ်တွေကိုစောင့်မျှော်ကြည့်ရှုနိုင်ပါတယ်ဗျโอเคကျွန်တော်ပြည်သက်အားလုံးလည်းအခုချိန်မှာကိုဗစ်ရောဂါအန္တရာယ်မှာကင်းဝေးကြပြီးတော့အားလုံးစိတ်ချမ်းသာကိုကျန်းမာကြပါစေလို့ကျွန်တော်ဆုတောင်းမြတ်တာပို့သလိုက်ပါတယ်ဗျအဲ့ဒါဆိုရင်ကျွန်တော်နောက်ထပ်လာမယ့်ဗီဒီယိုအသစ်မှာအားလုံးနဲ့နောက်တစ်ခါပြန်တွေ့ပါမယ်ဗျဘိုင်ဘိုင်